ဒီလိုလေစဉ်းစားကြည့်ပါလားကိုကအရင်ကိုခက်ခဲတဲ့ game အခုကိုစော့နေတယ်ဆိုပါစို့တမန်ဂေးမျိုးတော့မဟုတ်တော့ဘူးထင်တယ်ဟုတ်တယ်လုံးဝတာမှမဟုတ်ဘူးဘာလို့လဲဆိုလို့အဲ့ဒီ game မှာအစအနေပြန်စလို့ရတဲ့ reset clock လုံးဝမပါလို့ပဲ ။အော်မားသွားရင်အစားနဲ့ပြန်စားလို့မရတဲ့သဘောပေါ့အဲ့ဒါပဲလေမားသွားတဲ့အမားတွေရဲ့ထိခိုက်သွားတဲ့ကြံရတွေကအများအားကြံရမယ်အဲ့ဒီလိုအမားမခံတဲ့အခြေအနေမျိုးမှာကစားသမားအများစုကတော့ဖိအားမခံနိုင်မဲ့စိတ်ညစ်ပြီးထွက်သွားကြမှာပဲ။ဒါမဲ့စိတ်ဝင်စားစရာကောင်းတာကတချို့ကစားသမားအ ਨੇ စုလေးကတော့အဲ့လိုဖီအားဒီကြားထဲမှာပဲပို့ပြီးကြန့်ခိုင်လာကြတယ်မို့လားတီးကြတယ်အဲ့လိုလူနည်းစုလေးကဘာကြောင့်ဒီလိုလုံနိုင်တာလဲဆိုတာကိုဒီကနေ့ကျမတို့ရဲ့လေးလာဆန်းစစ်မှုမှာအသေးစိတ်တွားကြည့်ကြမယ်ဒီလိုတွေကတခြားသူတွေပို့ပြီးပါရမီပါလို့ဒါမှမဟုတ်မေးရပါတွေ့ပို့အေးလို့တော့မဟုတ်ပါဘူးဒါဆိုဘာကွာခြားသွားလို့လဲဟိုတွေ့ထရုပ်တဲ့မောင်မလို့လေစနစ်ပေါ်နော်ပြင်ပကလာတဲ့တတိယချက်လက်ဒီကိုတုံ့ပြန်တဲ့ပုံစံကတာမန်လူတွေနဲ့လုံးဝကိုကွဲထွက်နေလို့ဖြစ်ပါတယ်သူတို့ကပြဿနာကိုမြင်တဲ့မှန်ပြီလို့မတူကြဘူးပေါ့အဲ့ဒီတော့ဒီနေ့သုံးသပ်မယ့်ရင်းမြစ်က Thai YouTube channel တစ်ခုကနေလာတာပါနမေကတူညမှာစတင်တော့စိတ်နေစိတ်ထားလို့ဒိဗေရတယ်မလားဟုတ်ပါတယ်သူတို့ရဲ့ဗီဒီယိုမှတ်တမ်းတစ်ခုဖြစ်တဲ့လူတယောက်ကိုအင်မတန်ကြန့်ခိုင်လာစီမဲ့စဉ်းစားတွေးခေါ်ပုံ9ရက်ဆိုတဲ့အကြောင်းအရာကိုဆွေးထုတ်ပြီးဆွေးနွေးသွားကြမှာပါဆိုတော့စိတ်သက်ခိုင်မာမှုဆိုတာမွေးရပါအရေးသွေးမဟုတ်ဘူးပေါ့မဟုတ်ဘူးလေကိုယ်တိုင်တေချာနားလည်အောင်လုပ်ပြီး software တစ်ခုလိုတွင်းယူလို့ရတဲ့အရာမျိုးဆိုတာကိုဒီကနေ့တေချာလေးဆွေးနွေးသွားကြပါမယ်ကဲပထမဆုံးအချက်အနေနဲ့ကအဲ့ဒီ research club မပါဘူးဆိုတာကိုအပြည့်အဝလက်ခံလိုက်ဖို့ပဲရင်းမြစ်မှပြထားတာကအင်မတန်ကြန့်ခိုင်တဲ့သူတွေကကိုယ့်ဘောအတွက်ယာနုံပြတာဝန်ယူမှုကိုကျင့်သုံးကြတယ်ယာနုံဖြစ်တာဝန်ယူရမျိုးရင်ကိုယ့်ဘဝမှာဖြစ်သမျှကိုပတ်ဝန်းကျင်ဒါမှမဟုတ်အတက်ကိုအဖြစ်မတင်ဘူးပေါ့ဟုတ်တယ်အရာရာနိုးကိုယ်တိုင်ပဲတာဝန်ယူတတ်ကြတယ်နေရောနီနေမှာကျွန်မနည်းနည်းဝင်ထောက်ချင်တယ် theory အရာကြည့်ရင်တော့ကိုယ့်ဘဝကိုတာဝန်ယူရမယ်ဆိုတာမှန်ပါတယ်ဒါပေမဲ့လေလက်တွေ့လောကကြီးမှာပြောပါတချို့ကိစ္စတွေကတကယ်ကြီးကိုယ်အမလုံးဝမဟုတ်ပဲဖြစ်လာတာတွေရှိတယ်လေဥပမာစီးပွားရေးပြက်လို့ကုမ္ပဏီပိတ်လိုက်ရလို့အလုပ်ပြုတ်သွားတာမျိုးပေါ့ဒါမှမဟုတ်သူများရဲ့ပေါ့ဆာမှုကြောင့်ကိုကဒုက္ခလာလာကြီးတွေ့ရတာမျိုးပေါ့နော်အဲ့ဒါပြောတာအဲ့ဒီလိုအခြေအနေမျိုးမှာအကုန်လုံးကိုငါတောင်းဝဲမှာလို့ခေါင်းခံရမယ်ဆိုတာကနည်းနည်းရွတ်တိမတန်တယ်လို့ဖြစ်မနေဘူးလားအဲ့ဒါကလေလူတွေအမြဲမာနာလဲတတ်တဲ့အချက်ပဲတာဝန်ယူရဲဆိုတာနဲ့အပြစ်တင်ခံတယ်ဆိုတာလုံးဝကိုမတူတဲ့ကိစ္စနှစ်ခုပါဘလို့ကွာခြားသွားတာလဲဝိမေကဆိုလိုတာကဒီကိစ္စကြီးကငါအဖြစ်ကြောင့်ဖြစ်တာပါလို့ခေါင်းခိုင်ခိုက်တာမဟုတ်ဘူးဒီအခြေအနေကြီးဖြစ်လာပြီးဒါကငါဘလို့တုံ့ပြန်မလဲဆိုတဲ့တုံ့ပြန်ပိုင်းခွင့်ကတော့ကိုတာဝန်ပဲလို့ပြောတာပါနားလဲပြီဆိုလိုတာကလက်မှာကားမောင်းနေရင်သူများကဝင်တိုက်သွားတယ်ဝင်တိုက်တာကိုအမမဟုတ်ဘူးလေဟုတ်တယ်ကိုအမမဟုတ်ဘူးဒါပေမဲ့အဲ့ဒီပြတ်သွားတဲ့ကားကိုကြည့်ပြီးလမ်းဘေးမှာပဲဒေါသထွက်ပြီးထိုင်ငုံနေလားဒါမှမဟုတ် workshop ကိုဖုံးဆက်ခေါ်ပြီးပြင်မလားဆိုရရွေးချယ်မှုကတော့ကိုတာဝန်ပဲပါအတိအကျပဲပြဿနာတစ်ခုဖြစ်လာတဲ့တာအမှန်လူတွေကဘာလို့ငါကြမှာတီလို့ဖျားတာလဲလို့မဲရကြတယ်ချန့်ခိုင်းတဲ့သူတွေကကြတော့အဲ့ဒီမဲကွန်အစားအဖုန်ကဘာဆက်လုပ်နိုင်မလဲလို့ပြောင်းမဲလိုက်တဲ့သဘောပေါ့ဒါပေါ့စိတ်ပညာရကြည့်ရင်လူတွေကဘာလို့သူများကိုပဲအပြစ်တင်ချင်ကြလဲဆိုတော့အဲ့လာကကိုယ့်ရဲ့အတ္တကိုကာကွယ်ဖို့အလွယ်ဆုံးနီးလန်းဖြစ်နေလို့ပဲဒါငါမှမဟုတ်ဘူးသူ့ကြောင့်ဖြစ်တာလို့ပြောလိုက်တာ ਨੇ ဦးနောက်ကတာဝန်ကင်းလွတ်သွားပြီးတက်တာရသွားတယ်လေဒါပေမဲ့အဲ့ဒီတက်တာရမှုကအလွန်အန္တရာယ်များတယ်ဘာဖြစ်လို့လဲငါကြောင့်မဟုတ်ဘူးလို့ပြောလိုက်တာ ਨੇ တစ်ဆက်တည်းမှာပဲဒါကိုပြင်ဖို့ငါမှစွမ်းရမရှိဘူးသူများလာပြင်ပေးမှရမယ်လို့ကိုကျင်ညာလိုက်တယ်လို့ဖြစ်သွားလို့ပဲတကယ်လို့ကိုဘဝဆိုတဲ့ကားကိုအလိုလျောက်မောင်းနေတဲ့စနစ်နဲ့သွားနေရင်မတော်တဆဖြစ်သွားတယ်ဆိုပါစို့ဆက်ပြောပါစနစ်ကိုအပြစ်တင်နေလို့ရပါမယ်တကယ်တမ်းကကားပေါ်မှာထိုင်နေတဲ့ကိုယ်တိုင်ပဲဒဏ်ရာရတာလေအဲ့ဒီတော့စနစ်ကိုအပြစ်တင်နေမဲ့အစားစတီယာရင်းကိုမြင်းမြတ်ကင်ပြီးထိန်မောင်းလိုက်တာကမှရှေ့ဆက်အသက်ရှင်ဖို့လမ်းစားပဲမှန်ပါတယ်အပြစ်တင်နေတာကစတီယာရင်းကိုသူးစိမ့်လက်ထဲထည့်ပေးထားတာ ਨੇ အတူတူပဲစတီယာရင်းကိုကိုယ်တိုင်ကင်လိုက်တဲ့အခါဘဝရဲ့တားကောင်ဖြစ်နေတာကနေကစားသူအဖြစ်ချက်ချင်းပြောင်းလဲသွားတာပေါ့ဟုတ်တယ်ဒါပေမဲ့အဲ့လိုတာဝန်ယူလိုက်ခြင်းရဲ့နောက်ဆက်တွဲကတက်တော့သိမရှိလာဘူးချိုးမွေးသွားတာမှမဟုတ်တာလမ်းကျင်းတာရဲ့မုန်တိုင်းလဲတိုးရတာရှိလာမှာပဲလေအဲ့ဒီမှာရှောင်ရဲလို့မရတဲ့အရာတစ်ခုကနာကျင်မှုပဲကိုကြောင့်မဟုတ်တဲ့ပြဿနာတွေကိုဖြေရှင်းရတာနာကျင်စရာကောင်းတယ်ရင်းမြစ်ထဲမှာဒီနာကျင်မှုနဲ့ပတ်သက်ပြီးတူတော်လေးစိတ်ဝင်စားစရာကောင်းတဲ့အမြင်တစ်ခုကိုတင်ပြထားတယ်
နာကျင်ခွင့်ရှိတယ်ဒါပေမဲ့ရက်တန့်ခွင့်မရှိဘူးတဲ့ ဒီအချက်ကကြန့်ခါမှုကိုတိဆောက်ရမှာအလွန်အရေးကြီးတဲ့အဆင့်တစ်ခုပါ ဒါပဲဒီစကားရဲ့အတိတ်ပဲကပါလေကိုကရမ်းပင်ပန်းနေပြီးဒဏ်ရာရနေပြီဆိုရင်တော့မှရှေ့ကိုအတင်းစတိုးကိုပျော်တာလား မဟုတ်ပါဘူး အဲ့လိုအတင်းကျိမ့်မင်းလွတ်ခိုင်းလာဆိုရင်နည်းနည်းအစိတ်အနဲ့တွန်းအားပေးမှုမျိုးဖြစ်မသွားဘူးလား ယင်းမြစ်ကအဲ့ဒီလိုယူယူမိုက်မိုက်နဲ့ကိုဒုက္ခပေးဖို့စိတ်ရုပ်လိုခိုင်းစေဖို့ပြောနေတာမဟုတ်ဘူးဒီနေရာမှာသူကအတိတ်ပဲရှိတဲ့နာကျင်မှုနဲ့အရှုံးပေးလိုက်သူတွေနာကျင်မှုဆိုပြီးနှမျိုးတေချာခွဲခြားပြထားတယ် ဘလို့ပွားချောကွာတာလဲ ကျွန်တော်တို့ရဲ့ဦးနောက်ကနာကျင်မှုတစ်ခုခုခံစားရပြီဆိုတာနဲ့အန်တီရရှိတယ်ရက်လိုက်တော့ဆိုပြီးနိုးစက်ပေးလိရှိတယ်ဒါကကိုကာကွယ်တဲ့တဘာဝရန်တရားတစ်ခုပဲ ဒါပေမဲ့ကြန့်ခံတဲ့သူတွေကအဲ့ဒီ no set ကိုအတဲပြဖော်တဲ့နေရာမှာကွဲပြားသွားတယ်ပေါ့ ဒါမှလူကနာကျင်လာရင်ဒါဟာလမ်းမနေလို့ပဲဆိုပြီးအဲ့ဒီຢာကိုဆွတ်လွတ်လိုက်တယ်ဒါပေမဲ့ကြန့်ခံတဲ့သူကဒီနာကျင်မှုကိုအခုငါကျင်သားရနေတဲ့အခြေအနေတွေကနေယုံထွက်နေပြီဆိုတဲ့အထောက်အထားတစ်ခုဖြစ်ရှုမြင်တယ် အော်စနစ်ဟောင်းကနေစနစ်တစ်ကိုကူးပြောင်းနေပြီဆိုတဲ့သဘောပေါ့တွေးကြည့်မိတာအားလီကွန်ပျူတာမှာ software အသစ်တစ်ခုကိုတွင်းနေတဲ့အခြေမျိုးနဲ့တွားတူနေတယ် ဟုတ်တယ်ဘယ်လိုတူတာလဲ software update လုပ်နေတဲ့အချိန်မှာကွန်ပျူတာကကြားလေးသွားမယ်ထစ်နေမယ်ပူလာမယ်လीအဲ့ဒါကကွန်ပျူတာပြတ်သွားတာမဟုတ်ဘူးအဆင့်မြင့်တင်နေတာဖြစ်တဲ့အတွက်ရိုက်ကမောက်ကမဖြစ်သွားတာ အတိအကျပဲ အဲ့ဒီအချိန်မှာမာယွင်းပြီးကြောက်လန့်ပြီးကြာပလက်ဖြုတ်လိုက်ရင်အလုပ်ပျက်စီးပေါ်မှာပေါ့ ဟုတ်တယ်အဲ့ဒီ software update လုပ်နေတဲ့အချိန်မှာကြုံရတဲ့ကမောက်ကမအဖြစ်မှုကအရိပဲရှိတဲ့နာကျင်မှုပဲအဲ့ဒါကိုဖျက်ကျော်လိုက်မှပိုကောင်းတဲ့စွမ်းဆောင်ရည်တစ်ခုရလာမယ် ဒါဆိုအရှုံးပေးလိုက်သူတွေရဲ့နာကျင်မှုဆိုတာကတော့ အဲ့ဒါကတော့ပလက်ဖြုတ်လိုက်လို့စနစ်ကြီးပျက်စီးသွားပြီးဘာမှဆက်လုပ်လို့မရတော့တဲ့အခါခံစားရတဲ့နာကျင်မှုမျိုးပါဒါမှမဟုတ်အမားဟောင်းကိုပဲတက်ခါတလေလေလုံမိပြီးတန်တရားလဲနေတဲ့နာကျင်မှုမျိုးပေါ့ ဒါကြောင့်အချင်းကြီးတွေအားလုံးပြေဆုံးမှနာကျင်မှုလုံးဝမရှိတော့မှအစမယ်လို့တွေးထားရင်ဘယ်တော့မှစတင်နိုင်မှာမဟုတ်ဘူးလို့ထောက်ပြထားတာဖြစ်မယ် မှန်ပါတယ်စိတ်ဝင်စားစရာပဲဒါပေမဲ့အဲ့ဒီလိုကိုရီးယားထဲနာကျင်မှုကိုကြိတ်မြခံစားပြီးလုံနေတဲ့အချိန်မှာလူတွေကအားစိတ်တစ်ခွက်တော့လူချင်ကြတယ်လी ဘယ်လိုအားစေးမျိုးလဲ အဲ့ဒါကဘာလဲဆိုတာဟဲ့နေတော်တော်ကြိုးစားနေတာပဲဆိုတဲ့တခြားသူတွေစီကအတိမပြုမှုမျိုးပေါ့ ယူဆတစ်ခုကိုထပ်ချပြပြင်တယ်ဘသူမှမမြင်လဲစစ်လုံနိုင်စွမ်းအကြောင်းကိုပြောတာတယ် ဟုတ်ပါတယ်တာမန်လူတွေကသူ့တစ်ပါးရဲ့ချီချူးမှုဒါမှမဟုတ်အတိမပြုမှုကိုလောင်စာအထစ်အသုံးပြုကြတယ် ဒီအချက်ကလေလက်ရှိကျမတို့နေထိုင်နေတဲ့ခေတ်ကြီးရဲ့ယဉ်ကျေးမှုနဲ့လုံးဝကိုပြောင်းပြန်ဖြစ်နေတယ်နော် ဘာလို့လဲ အခုခေတ်က social media ခေတ်လေကိုစောက်တော့ဖိုင်နေတာအားကစားလုပ်ရင်နော်တပ်ပုံရိုက်တင်ပြီးလိုက်တင်မျောရတဲ့ခေတ်ကို အဲ့ဒါတော့ဟုတ်တယ် လူသားဆိုတာအတိုက်အဝန်းနဲ့နေတဲ့ကသူတစ်ပါးရဲ့အတိမတ်ပြုမှုကိုလိုလားတာပုံမှန်ပဲမဟုတ်လားအဲ့လိုပြပတ်အားပေးမှုတွေကိုလုံးဝဂီရုမဆက်ရဘူးဆိုတာလက်တွေ့ရောကြပါမလား အဲ့ဒါအလွန်ကောင်းတဲ့မင်းမှန်ပါယင်မြစ်ကလူသားတွေရဲ့ပင်ကိုသဘာဝကိုဖျောက်ဖျက်တိဖို့ပြောနေတာမဟုတ်ပါဘူး ဒါဆိုဘာကိုဆိုလိုတာလဲ ကိုမောင်းနေနေတဲ့လောင်စာစီအမျိုးအစားကိုတေချာခွဲခြားခိုင်းတာပါပြင်ပကအတိမပြုမှုဆိုတာအတင်းစားလိုက်တယ်လို့ရုတ်တရက်ရလာတဲ့စွမ်းရည်မျိုးပါ တကြားလုံးစားလိုက်တယ်လို့မျိုးပေါ့နော်ချစ်ချင်းတော့အားသက်သွားမယ် ဟုတ်တယ်စားလိုက်တဲ့အချိန်မှာပျော်သွားမယ်ဒါပေမဲ့ခဏနေရင်အဲ့ဒီစွမ်းရည်ကပြန်ကျသွားမယ်သူများကလက်ခုပ်မတီးပင်စမလို့ချင်တော့ဘူးလေ အော်သူများရဲ့လက်ခုပ်တံပေါ်မှာကိုယ့်ရဲ့တံပိုးကိုသွားချီဆွဲထားရင်အဲ့လက်ခုပ်တံရက်သွားတာနဲ့ကိုပါပြုတ်ကြမှာပေါ့နော် မနဲ့ဒါကြောင့်ကြန့်ခိုင်တဲ့သူတွေကအဲ့ဒီပြင်ပကလာတဲ့ဈေးပေါ်တဲ့လောင်စာစီကိုအာမကိုဘူး ဒါဆိုသူတို့ဘာကိုအားကိုလဲ သူတို့ကဘယ်သူမှမမြင်တဲ့အချိန်တွေမှာကိုပေးထားတဲ့ကတိတွေကိုတီးအောင်လှုပ်ချင်းကနေတဆင့်ခိုင်မာတဲ့ယူကြည်မှုကိုတည်ဆောက်ကြတယ် ဥပမာလေးနည်းနည်းပေးလို့ရမလား ဥပမာမနဲ့နာရီထားပြီးလေ့ကျင့်ခံလုပ်မယ်လို့ကိုကတိပေးထားရင်ဘယ်သူမှလာမစစ်ဆေးလဲထားလို့တယ်အဲ့ဒီလို့ရလေတစ်ခုကနေငါဟာပြိုးတဲ့အတိုင်းလှုပ်တဲ့သူပဲဆိုတဲ့ကိုပိုင်ယုံကြည်မှုကိုရလာတယ် အဲ့ဒါကပြင်ပကအတင်းမဲ့ကျူးမှုထက်အစားပေါင်းများစွာပို့ပြီးရည်ရှည်ခန့်တာပေါ့ဒါဗီဒီယိုဂိမ်းတွေမှာကိုယ့်ရဲ့စံကျင်ဟောင်းကိုလိုင်ဖြန်ချိုးဖို့တစ်စေကစားသမားနဲ့ရင်ဖြန်ရတယ်လို့ပဲနော် တစေကစားသမားဆိုတာက တခြားသူမဟုတ်ဘူးမနေ့ကကိုယ်တိုင်ရဲ့စွမ်းဆောင်ရည်ပဲလေဘယ်သူမှပွဲလာမကြည့်နိုင်ကိုယ့်ရဲ့မနေ့ကစံကျင်ကိုဒီနေ့ကြော်ဖြတ်နိုင်ဖို့ပဲအားလုံးစိုက်နေတဲ့တပို့ပေါ့ အတိအကျပါပဲရလက်ဆိုတဲ့သူများမြင်နိုင်တဲ့အရာထက်လုပ်ငန်းစဉ်ဆိုတဲ့ကိုယ်တိုင်ပဲတည်တဲ့အရာကိုပို့ပြီးတန်ဖိုးထားတာပဲ အဲ့ဒီလိုအတွင်းစိတ်ကနေယုံကြည်မှုတည်ဆောက်နိုင်ပြီဆိုရင်တော့ပြင်ပကဘာကြီးရဲ့ပြောင်းလဲမှုတွေကကိုယ့်ကိုအလွယ်တကူလုတ်ခတ်နိုင်စွာမရှိတော့ဘူးပေါ့ ဒါပေါ့
အဲ့ဒီကနေသစင်ရင်းမြစ်ရဲ့နောက်ထပ်အရေးကြီးတဲ့အယူအဆတစ်ခုစီကိုရောက်သွားတယ်အများလန်းထိန်းချုပ်ချင်နေကြတာလဲဆိုတာကိုအရင်စဉ်းစားကြည့်အောင် ဘာဖြစ်လို့လဲ ကျွန်တော်တို့ရဲ့ဦးနောက်ကတေချာမှုနဲ့လုံခြုံမှုကိုအများအားရှာဖွေတယ်ကဘာကြီးကကိုဖြစ်ချင်တဲ့အတိုင်းဖြစ်နေရင်လုံခြုံတယ်လို့ခံစားရတယ်လी ဒါကြောင့်ကခြားလူတွေကိုယ့်အပေါ်ကောင်းဖို့ယာတိဥတုသားရဖို့စတာတွေကိုအမြဲမျှော်လင့်ကြတယ်ထိန်ချုပ်ဖို့စူးစမ်းကြတာပေါ့ ဟုတ်တယ်ကိုလိုချင်တဲ့အတိုင်းဖြစ်မလာတဲ့အခါစွမ်းရည်နဲ့ကုန်ခန်းပြီးစိတ်တကြကြတယ် ပြင်ပကဘာကိုသွားထိန်ချုပ်ဖို့စူးစမ်းနေတာကသမုဒ္ဒရာကြီးကိုငြိမ်သက်သွားအောင်လိုင်းမပုတ်အောင်သွားပြီးညှိနှိုင်းနေတယ်လို့ပဲနော် လုံးဝကိုမဖြစ်နိုင်တဲ့ကိစ္စလေ သမုဒ္ဒရာကသူ့တဘာဝအတိုင်းသူမုံတိုင်းထန်ချင်းထမ်းမဲ့လိုင်းကြီးချင်းကြီးမဲ့အဲ့ဒါသမုဒ္ဒရာကြီးကိုထိန်ချုပ်ဖို့အချင်းကုန်ခံမဲ့အစားကိုယ့်ရဲ့ရွက်တွေကိုပဲကြန့်ခိုင်အောင်တိဆောက်လိုက်တာကပိုကောင်းမဲ့ထင်တယ် လုံးဝကွက်တိပါမယ်မုံတိုင်းလာရင်ရွက်ကိုဘယ်လိုချင်းရမလဲဆိုတော့ကိုပါရွက်လင်းလေးပညာကိုပဲလက်လာလိုက်တာကပိုပြီးအသေးပဲရှိတယ် တာမန်လူတွေကအကယ်၍ဆိုတဲ့စကားလုံးနဲ့အချင်းကုန်လေးရှိတယ်နော်အကယ်၍လိုင်းနေတာညင်တော့ဟဲ့ရင်ကလေလုံးမှာပေါ့ဆိုတာမျိုး အကယ်၍ငါမအချင်းပိုရှိခဲ့ရင်ဒါမှမဟုတ်အခွင့်အရေးတာရခဲ့ရင်ငါအောင်ရမှာပေါ့လို့တွေးကြတာဒါပေမဲ့ကြန့်ခိုင်သူတွေကအဲ့ဒီအကယ်၍ဆိုတာကိုခေါင်းထက်ကနေဖျောက်ဖြတ်ပစ်လိုက်တယ် ပြီးတော့အခုဆိုတဲ့စကားလုံးနဲ့အစားထိုးလိုက်တာပေါ့ ဟုတ်တယ်မုံတိုင်းလာနေပြီရေပြင်ကကြိုင်းနေပြီအဲ့ဒီတော့အခုငန်းလေကိုဘယ်လိုထင်းမလဲဆိုပြီးအာယုံပြောင်းလိုက်တာပါ အဲ့ဒါကိုစိတ်ပညာမှာအတွင်းမိုင်းထိန်ချုပ်နိုင်စွမ်းလို့ခေါ်တယ်မဟုတ်လားပြင်မအခြေအနေတွေကဘလို့ပဲပြောင်းလဲနေပါစေကိုသာထိန်ချုပ်နိုင်မယ်ဆိုရင်ခိုင်မာစွာယက်တည်နိုင်ပြီပေါ့ မှန်ပါတယ်ပြင်ပကဘာကိုအရှုံးပေးလိုက်တာမဟုတ်ဘူးကိုယ့်ရဲ့စွမ်းအင်တွေကိုတကယ်အလုပ်ဖြစ်မဲ့နေရာမှာပြောင်းပြီးယင်းနှိမ့်ညွန့်လိုက်တာပါ ဒါပေမဲ့လေကိုရန်ဝယ်ကိုထိန်ပြီးမုံတိုင်းထဲမှာလှောနေတာကတော်တော်အားကုန်တဲ့ကိစ္စပဲနော်အထူးသဖြင့်ချက်ချင်းကန့်ဆက်ကိုမမြင်ရတဲ့အခါမျိုးမှာပေါ့ အဲ့ဒီအချိန်မျိုးမှာလီတွေကလက်လျှော့ချင်လာတတ်ကြတယ် ဟုတ်တယ်လေနေ့တိုင်းစူးစမ်းနေတယ်ဒါပေမဲ့ဘာရလာမှချက်ချင်းထပ်မလာဘူးဆိုရင်စိတ်ပြက်လာမှာလေ ဒီနေရာမှာရင်းမြစ်ကနောက်ဆုံးအရေးကြီးဆုံးကိရိယာတစ်ခုကိုထုတ်ပြတယ်အဲ့ဒါကရေရှည်တွေးခေါ်ခြင်းကအရာအလုံးကိုအနိုင်ရစေခြင်းတဲ့ ရရှိတွေးခွန်ချင်းပေါ့လူအများဆုံးမားနေလာကဘဝကိုအပြေးပြိုင်ပွဲတိုလွတ်ချင်နေကြလာပဲ ဟုတ်တယ်အရာကိုအမြင်လိုချင်ကြတယ်အလွယ်တကူအောင်မြင်မဲ့ဖြတ်လန်းနည်းတွေကိုလိုက်ရှာကြတယ် အချင်းတူအတွင်းမှာဆိုရင်တော့ကန်ဒီယာဒါမှမဟုတ်အခွင့်အရေးကောင်းလို့ရွတ်တရက်အောင်မြင်သွားတာမျိုးတွေရှစ်တက်ပါတယ်လေ တချို့ကမတရားတဲ့နီလန်နဲ့အသားစီးရသွားတာတွေလည်းရှိမယ်အဲ့ဒါကိုမြင်ပြီးကိုယ်တိုင်လည်းအဲ့လိုချက်ချင်းရကျင်ကြတယ်မရတဲ့အခါလွယ်နဲ့အရှုံးပေးကြတယ် ဟိုစီဝါရေးမှာပြောတဲ့အတိုးပေါ်အတိုးစင်နဲ့ရေရှည်ရင်းနှီးမြှုပ်နှံမှုသဘောတရားနဲ့တွားတူနေတယ်နော် ချွေပြအောင် အစပိုင်းလားတွေနေ့ဒီမှာပိတ်ဆန်နေနေချင်းစုနေတာကတန်ဆောင်အထက်မှာဘာမှထိတာတဲ့အပြောင်းလဲမမြင်ရဘူးလीဒါပေမဲ့အချင်းတစ်ခုရောက်လာတဲ့အခါအဲ့ဒီအားကရွတ်တရက်ကြီးမားတဲ့ရလဒ်တစ်ခုဖြစ်ပေါက်ကွဲထွက်လာတာမျိုးကို အဲ့ဒီဥပမာကအလွန်ထီအောင်ပါတယ်ကိုနေ့စဉ်လုံနေတဲ့အလေးအကျင့်လေးတွေနာကျင်မှုကိုကြောဖြတ်မှုလေးတွေကအစပိုင်းမှာဘာမှအကျိုးမရှိသလိုထင်ရတယ် တစ်ပင်ဆိုင်တယ်လို့ပေါ့မြေကြီးရောက်မှာအမြင့်တွင်နေတော့အပေါ်ရမှာဘာမှမမြင်ရဘူး ဒါပေမဲ့ရေရှည်မှာအဲ့ဒီအရာတွေကတဖြည်းဖြည်းစုဆောင်းမိလာပြီးအန်တရဆရာကောင်းတဲ့အင်အားတစ်ခုဖြစ်လာတယ်ရေရှည်ကိုမြင်တတ်တဲ့သူတွေရဲ့အားတာချက်ကအဲ့ဒါပဲ နေ့စဉ်ဂျုံတွင်းနေရတဲ့အရှုံးတွေကိုဂရုမစိုက်တော့ဘူးပေါ့ ဟုတ်တယ်ဘာဖြစ်လို့လဲဆိုတော့သူတို့က game အကြီးကြီးကိုကစားနေတာကိုဘဝဆိုတာတစ်ချိန်တည်းနဲ့အဆုံးဖြတ်ခံရမယ်လောင်းကစားပွဲမဟုတ်ဘူးဆိုတာသူတို့သိတယ် ဒီလိုရေးရှည်အမြင်ရှိသွားတဲ့အခါခဏတာကြာရှုံးမှုကလည်းကိုယ့်ကိုမဖြစ်စီနိုင်တော့ဘူးပေါ့နော် ယာယီအောင်မင်းမှုလေးတစ်ခုရလိုက်ရင်လည်းနာလုံနိုင်သွားပြီဆိုပြီးမာနတက်ကရက်ပစ်လိုက်တာမျိုးလည်းမရှိတော့ဘူး ခိကအဝေးကြီးကြံပေးတယ်ဆိုတာအမြဲတမ်းရနေလို့ပဲတကယ်ကိုတွေးစရာတွေချီးပါပဲဒီနေ့လစ်လာခဲ့တဲ့သူညာမစတင်တော့စိတ်နေစိတ်ထားကပေးတဲ့သတင်းစကားတွေကိုခြုံမွန်းကြည့်လိုက်ရင် ဘလို့ခြုံကုန်လို့ရမလဲ တကယ်ကိုအမြဲတမ်းကြန့်ခိုင်တဲ့သူဆိုတာဘေးခင်းရမှာပုံနေလို့လုံခြုံနေသူမဟုတ်ဘူးတန်ရာတွေအရှုံးတွေကြားတဲ့ကနေပဲလမ်းကြောင်းကိုဖောက်ထွက်လာသူတွေဖြစ်တယ် ဟုတ်ပါတယ် ကိုဘဝကိုရောင်နှုံးဖြည့်တာဝင်ယူတဲ့နာကျင်မှုဆိုတာတိုးတက်ခြင်းရဲ့လက္ခဏာလို့သတ်မှတ်တယ်ပြီးတော့ပြင်ပကဘာရဲ့လက်ခုပ်တံကိုမဆောင်ပဲကိုလုတ်เสียရှိတာကိုတိတ်တဆိုင်လုပ်တယ် သမရိယာကိုမထိန်ချုပ်ပဲကိုရွက်လေးကိုပဲကိုထိန်တယ်ပေါ့နော်ပြီးတော့အရာအားလုံးကိုအတိုးပေါ်အတိုးဆင့်တယ်ရေရှည် game တစ်ခုလိုကစားတယ် အရေးကြီးဆုံးကဒီစိတ်နေစိတ်ထားတွေဟာမွေးရပါအရေးအသွေးတွေမဟုတ်ပဲမိမိကိုယ်တိုင်လေ့ကျင့်တက်ဆင်နိုင်တဲ့စနစ်တွေဖြစ်တယ်ဆိုတာပါပဲ ပြိုလဲသွားတဲ့ကြမ်းထားဖို့ဆိုတာကိုယ့်ရဲ့ရွေးချယ်မှုပေါ်မှာပဲမူတည်ပါတယ်လေ ကဲဒီနေ့နည်းနည်းရှိုင်းရှိုင်းလေးလာမှုကနေတဆင့်အခုနားဆင်နေတဲ့သူတွေအတွက်ဆက်လက်တွေးတောစရာမေးခွန်းလေးတစ်ခုခြံထားခဲ့ခြင်းပါတယ် ပြောပါဦး
အခုချိန်မှာကိုယ့်အတွက်လုံးဝကိုကြိုဖြတ်လို့မရတော့ဘူးလို့ထင်ရလာအောင်အကြီးမားဆုံးအဟန့်တားတစ်ခုရှိနေတယ်ဆိုပါစို့ ဟုတ်ကဲ့ အဲ့ဒီပြဿနာဟာကန်ဆိုးလို့ဖြစ်လာတာမဟုတ်ပဲအနာဂတ်မှာကိုဖြစ်လာမဲ့ကြန့်ခိုင်တဲ့ version အသစ်အတွက်တဘာဝတရားကကိုနဲ့အကိုက်ညီဆုံးဖြစ်အောင်တမင်တကာဖန်တီးပေးလိုက်တဲ့လေ့ကျင့်ရေးကွင်းတစ်ခုသာဖြစ်နေမယ်ဆိုရင် အော်ကိုတို့တီးတန့်ဖန်တီးထားတဲ့လက်ကျင်ရေးကွင်းပေါ့ ဟုတ်တယ်အဲ့ဒီရှုထောင့်ခွက်နေကြည့်လိုက်ရင်အခုရင်ဆိုင်နေရတဲ့ပြဿနာတွေကိုဘလို့ပုံစံအသစ်နဲ့ပြန်ပြီးတုံ့ပြန်မလဲဆိုတာစဉ်းစားကြည့်ဖို့တိုက်တွန်းနေနေပဲဒီကနေ့အစီအစဉ်လေးကိုဒီမှာပဲရပ်နားလိုက်ပါစေ